ဝိဆာဆိုတာကအရိယာသူတော်ကောင်းဝိဆာတွေကတောတပံ TV သားဝိဆာတွေသရကံအနာကံ TV သားဝိဆာတွေကကျွန်တော်တို့လို့တမ္ပံပုရုဇင်တွေပေါ့နော်ကျွန်တော်မလွတ်တဲ့လူတွေအဲဒီလိုအညီအဟောက်တွေနန်နေတဲ့ခန္ဓာကိုယ်ကြီးကိုဘယ်ဝိဆာမှလူမဘူးလူဘူးတာမှန်သမျှမိစ္ဆာလူမှာတုံတုံဆက်ဆက်ခါဘူးနဲ့အဲ့ဒါမိစ္ဆာနဲ့လမိုင်းဒါပဲရှိတယ်ဒါပဲရှိတယ်ဘယ်သူတော်ကောင်းဘယ်ဝိဆာမှလူမဘူးကျွန်တော်မေဒီစီကိုင်းတော်မြတ်ကြီးရဲ့အာစရိယကတော်ဝဲဖြစ်ပါတယ်။အဲကျွန်တော်ရဲ့ရှင်ကျော်ပညာကိုပေးခဲ့တဲ့ကျေးဇူးရှင်ဆရာကြီးဦးစောမင်းဆရာမကြီးဒေါ်မြတ်မြတ်ကြီးမြောင်းကလာဝစီယာငါးလမ်းမှာနေပါတယ်။အဲကျွန်တော်ရဲ့ဆရာသခင်ကျေးဇူးရှင်ကိုကျွန်တော်ပထမအချိန်မြောက်အဲကတော်တဲ့အာစရိယကတော်ဝဲလေးဖြစ်ပါတယ်ခင်ဗျာ။အထက်ဘုတ်ကမဝင်ဘူးပြောအောင်။ကျွန်တော်ဝိဆာလူမဘူး။ကျွန်တော်ဝိဆာဆိုတာကအရိယာသူတော်ကောင်းဝိဆာတွေကတောတပံ TV သားဝိဆာတွေသရကံအနာကံ TV သားဝိဆာတွေကကျွန်တော်တို့လို့တမ္ပံပုရုဇင်တွေပေါ့နော်ကျွန်တော်မလွတ်တဲ့လူတွေအဲဒီလိုအညီအဟောက်တွေနန်နေတဲ့ခန္ဓာကိုယ်ကြီးကိုဘယ်ဝိဆာမှလူမဘူးလူဘူးတာမှန်သမျှမိစ္ဆာမိစ္ဆာအမားတို့ကိုလည်းတခါတည်းမှတ်ထားလိုက်လူမှာတုံတုံဆက်ဆက်ခါဘူးနဲ့အဲ့ဒါမိစ္ဆာနဲ့လမိုင်းဒါပဲရှိတယ်ဒါပဲရှိတယ်ဘယ်သူတော်ကောင်းဘယ်ဝိဆာမှလူမဘူးဝိဆာလူမဘူးလူဘူးတာမှန်သမျှငရဲတိရစ္ဆာန်ပိတ်တာအတူတကယ်အပယ်လေးပုံနဲ့ရပါလူဘူးတာမှန်တယ်လူဘူးတာမှန်သမျှအဲ့ငါကားကြ။ငါကားဘူးတာအဲ့ဒါတော့ဟုတ်တယ်။အဲ့ဒါတော့သူမိစ္ဆာလေ။မိစ္ဆာဆိုတော့သူကငကားဆိုတာတော့မွေပဲ။မွေရနေအကောင်ကြီးတော့ငကားလို့ခေါ်တာပေါ့ဗျာ။အဲ့ဒါနေမဲ့သူတိုက်ပေါ့။တိုက်တော့ကိုပိုင်တိုက်ရှိတယ်။ဟလာဥစ္စာဆောင်ရှိတယ်။တိုက်တဲ့ဥစ္စာဆောင်အတူတူပဲ။နာမည်အခေါ်ပဲ။ဒါမဲ့သူတို့ကဒီခန္ဓာကိုယ်ထဲမှာပူးတာမှန်တယ်။ဒါမဲ့သူဝေမာနိကပိတ်တာ။ဝေမာနိကပိတ်စာဝေမာနိကပိတ်တာဆိုတာဖျားဆူဆူပွင့်တော့ညာလည်းပဲမကြွဘူးတဲ့။တိရိစ္ဆာန်ပဲ။သူတို့ကနေပြီးတော့မှလူဘဝကိုပေါ့။သူတို့ဂရီကိုတင်နဲ့ငါလူပြီကိုတလားလောက်သွားမယ်ပေါ့တလားဆိုရင်လူပြီရက်ပေါင်း30အဲရက်ပေါင်း30နှစ်ပေါင်း30ပေါ့သူတို့ရှိမှရက်ပေါင်း30ဓမ္မနှစ်ပေါင်း30ဒီမှာတစ်နှစ်ဆိုသူတို့မှာတစ်ရက်ဒါမှမဟုတ်နှစ်လသွားမယ်ပေါ့နှစ်လသွားရင်ဓမ္မနှစ်ပေါင်း60သူတို့ရှိမှအဲနှစ်လပေါ့အဲ့လိုမျိုးလာတယ်သူတို့ရှိမှဂရီကိုတင်ခံခဲ့တယ်ခံခဲ့ပြီးဒီလူပြီလည်းရောက်လည်းရောက်ပေါ့အမိဝမ်းထဲမှာကလလာရေကြီးတရေတီတွေကသူတို့ဟိုဘက်အတိတ်ဘဝမသိတော့မသိတော့တဲ့ခါကျတော့သူတို့ဒီဘဝမှာနေတော့ချိန်နဲ့အရွယ်ရောက်လာတဲ့ခါကျတော့ကြာလာပေါ့ဟောနေသမားချိန်နဲ့အရွယ်ရောက်လာတဲ့ခါကျတော့သူတို့ရဲ့အတိတ်ဘဝကဒီတိုက်ဆွဲတိုက်ဆက်တွေဥစ္စာဆောင်ဆွဲဆက်တွေသူတို့ကိုအတန်ဖြစ်ပေးခြင်းအနှံ့ဖြစ်ပေးခြင်း၆လန့်တာတော့ခန္ဓာကိုယ်ထဲဝင်ပူးတာတော့မျိုးရှိတယ်စာချုပ်ပြည့်တာပေါ့ရက်လို့ပြောမလို့စာချုပ်တက်တန်းပြည့်သွားတယ်အိမ်မက်တွေနဲ့ပေးတယ်ဟုတ်ကဲ့အဲ့တော့ဒါပေါ့မိစ္ဆာပေါ့ခန္ဓာကိုယ်ထဲဝင်ပူးတာမှန်သမျှမိစ္ဆာပါမိစ္ဆာမှန်သမျှအာဒါခုနငကားဆိုလဲတိုက်ဆိုတာဝေမာနိကပိတ်တာအော်ဥစားဆောင်တိုက်ဆက်ဒါတွေရောရှိပါတယ်ဟုတ်ကဲ့ဟုတ်တရေပူးတာတွေပါလေရှိတယ်အမှန်တန်ကြောက်ဖို့ပါတော့တရေပူးတာတွေပါလေတကယ်တမ်းအခုစေးလိုက်ပူးတဲ့ခါကျတော့အဲ့ဒါကြီးသိလာခဲ့ရတွေ့လာခဲ့ရအရင်တော့တရေဆိုကြောက်တယ်အခုဆိုတရေဆိုချင်းမကြောက်တော့ဘူးသူ့ကိုဘယ်လိုထောက်ရမလဲဆိုတာသိတာအဲ့ဒါဒီဝိဇ္ဇာပညာပဲကျွန်တော်ရွှေညောပညာဆိုတာအဲ့ဒါပဲအလိုလေလေးလာနိုင်အောင်ဒါဘဂုဒ္ဓရဖြစ်ကျွန်တော်တင်ပြပေးရတာအင်တာဗျူးလေးဒီအလှူကြီးလဲဒီတက်မကဟိုလှူနိုင်တဲ့ကိုဆရာကိုဆိုပြေးဆရာကိုဆီလာကျွန်တော်တို့လည်းလှူနိုင်ပါစေလို့ဆုတောင်းပါတယ်နော်ဒီကဟိုကကြည်နေတဲ့ပြိဿတ်တွေလည်းအားလုံးလည်းလှူနိုင်ပါစေလို့ဆုတောင်းပါတယ်ပြောမေးပါမေးပါဟုတ်အဲ့ဒါဆိုရင်မဟင်မယုံကြည်တဲ့လူဆိုတာကအဝေးမအောင်မရှိဘူးမယုံကြည်တဲ့လူဆိုတာကကျွန်တော်ဒီနားပတ်ဝန်းကျင်မှာရှိဘလို့ယုံကြည်တာမယုံကြည်တာကျွန်တော်ဒါအမောက်ဥပမာလေးနဲ့ပြောမယ်ပေါ့နော်အမတမ္မာဒီဝနှကောင်းနှမျက်တွေရှိတယ်ဆိုတာယုံလားယုံလားယုံလားပေါ့အဲယုံတဲ့လူရှိလို့မယုံတဲ့လူမရှိဘူးလားဒါမဲ့မြင်ရလားမမြင်ရဘူးเนาะမမြင်ရတဲ့အတွက်ကြောင့်တချို့မယုံဘူးပေါ့အဲဒါဥပမာပြောပြတာဒါဆိုလူတွေသေတယ်ဆိုတာရောမယုံဘူးလားလက်တွေ့ရောမမြင်ရဘူးလားဒါမဲ့ကိုသေမယ်လို့ရောဒီမှာဟိုသေမသာသွားချတဲ့အချိန်မှာဒီစိတ်ကလေးတော့ဖြစ်တယ်ပေါ့ဒါမဲ့လမ်းလျှောက်နေအိမ်လဲပြန်ရောက်တော့ငါမသေတော့ပါဘူးဆိုတဲ့စိတ်ကပြန်ဖြစ်သွားတာပဲဟဲ့လားဒီလိုပါပဲယုံကြည်ခြင်းမယုံကြည်ခြင်းကသူတို့ရှင်းပြနေတာထက်ကိုဥပမာပေါ့ဗျာဟိုအလွယ်ကူဆုံးနီးစနစ်နဲ့ကျွန်တော်တို့ပြောပြရရင်တော့အဲ့လေးတစ်ချောင်းကျွန်တော်ဒီဟိုတလန်တကွာတလန်အကွာလောက်ကကျွန်တော်အဲ့လေးတစ်ချောင်းထောင်ပြမယ်ပေါ့အဲ့အဲ့လေးတစ်ချောင်းကိုကျွန်တော်တဖြည်းဖြည်းနဲ့ကျွန်တော်ဆုပ်သွားမယ်ဆုပ်သွားနောက်ကို guide တရား guide နေရာပေးထောင်နှစ်ထောင်ဆိုအဲ့အဲ့လေးကိုအမမြင်ရပါအောင်မလားမမြင်ရဘူးမမြင်ရတော့ဘူးနော်ဒါဆိုရင်လက်ရှိပြဿနာမှာမြင်တွေ့နေရတဲ့အကြောင်းတရားလေးကိုတော့ကျွန်တော်ချပြသွားတယ်ဖြစ်တဲ့တဲ့ကြောင့်ဒီဟိုပြောမယ်ဆိုလို့ရှိရင်နန္နာဘောင်ကဝိနာဘောင်ကဟာလာမကြွမလို့တဲ့ပုံကိုယ်တွေနှကောင်းနှမျက်တွေတမာဒီဝနတ်တွေဒါတွေဆိုတာကကျွန်တော်တို့မှာကမြင်နိုင်တဲ့ဟိုမျက်လုံးမရှိလို့ပါเนาะတကယ်တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောကြားတဲ့အတိုင်းကျွန်တော်တို့တမထာတွေကျင့်ကြံပြီးတော့အဲကျင့်ကြံမယ်ဆိုရင်ဒါတွေကမြင်ရပါတယ်ဗျအဲဟုတ်ကဲ့ပါအားလုံးပဲကြီးစုနေကြတဲ့မြန်မာနိုင်ငံတော်မှာရှိတဲ့ကျွန်တော်တို့ရဲ့သမီးချင်းကြီးယေရှုရှင်ပရိသတ်တွေပေါ့เนาะအဲ့တော့ကျွန်တော်တို့တွေလူပညာလုပ်ငန်းတွေနဲ့လည်းတက်နိုင်သလောက်အဲကျွန်တော်တို့ဒရက်တာကျွန်တော်တို့လိုက်လံပြီးတော့တိုင်းနေပြည်နယ်14ခုမှာကျွန်တော်တို့ဖြိုးရေခဲ့ဘူးပါ
အဲ့တော့အဲ့လိုဖြောပြခဲ့တဲ့အချိန်မှာကျွန်တော်တို့ရေကိုကျင်တရားပေါ့ကိုကျင်တရားဆိုတာတကယ်မှလိုက်ခိုးနေတာမဟုတ်ဘူးတကယ်သားများစော်ကားနေတာမဟုတ်ကျွန်တော်တို့တောက်စားနေတဲ့ကျွန်တော်တို့ရေကိုကျင်တရားတွေကိုကျွန်တော်မထိန်နိုင်ဘူးเนาะအဲ့လိုကျွန်တော်တို့တွေထိန်နိုင်တဲ့အချိန်မှာထိန်ပြီးတော့ဒီသူတော်ကောင်းပညာကိုယူလိုက်တဲ့အချိန်မှာမနစ်ကကျွန်တော်အိမ်ကားနေရတဲ့တကြံမှာဒီနေ့တကြံမှာကျွန်တော်အိမ်မိုင်ကားပါနေရတယ်အဲ့တော့အဲ့လိုသူတော်ကောင်းစိတ်ဖြစ်အောင်သူတော်ကောင်းအကျင့်ကိုချင့်နိုင်အောင်သူတော်ကောင်းစိတ်မွေးလာတဲ့အချိန်မှာကျွန်တော်ဘုရားဒီလိုပြောင်းလဲလာအဲ့ပြောင်းလဲလာတဲ့အချိန်မှာကျွန်တော်ရဲ့ကျေးဇူးရှင်ဖြစ်တဲ့ရွှေညောအိစာကြမေတီစီခိုင်းတော်ကြီးရဲ့ပညာအမွေပေးတဲ့ကျေးဇူးရှင်ဆရာကိုအခုလိုပွဲနဲ့လမ်းနဲ့မိသားသမားတွေဆုံဆုံလွင်လွင်နဲ့ကျွန်တော်အကျွေးမွေးတွေနဲ့အင်္ဂါညီညီကတော့ဝင်ရတဲ့အတွက်လည်းဝမ်းသာပါတယ်အဲ့တော့ကျွန်တော်လှူတဲ့အလှူတွေကိုလည်းအားလုံးပဲခွန်ရသားသမီးများကျေးဇူးရှင်များတာဓုအနုမောဒနာခေါ်ပေးကြပါဦးလို့ကျွန်တော်အားလုံးကိုမြတ်တဲ့ရက်ခံပါတယ်ခင်ဗျာ